အားလုံးပဲမင်္ဂလာပါ။မီနီအထထိန်မန့်ချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့ပေါင်ဖြိုးညိန်ပါ။နံပါတ်3ရာမနာရှိမြို့ကတရဲအိမ်။ရာမနာရှိမြို့ဟာဖူဂျီခရီကုန်းမြစ်ပိုင်းမှာတည်ရှိတယ်။တရဲအိမ်ကတော့လူတွေဆုံးမြစ်ခဲ့ကြတယ်။ဆေးရုံဟောင်းနေရာကိုပြန်လည်ပြုပြင်ပြီးအပန်းဖြေဥယျာဉ်အဖြစ်ပြန်လည်တည်ဆောက်ခဲ့တာပါ။ဖူဂျီခရီတဲ့ဝင်ရောက်လည်ပတ်သူတွေအနေနဲ့တရဲအိမ်နဲ့ပျောက်တဲ့မဝင်ဖို့တာမြင့်ချက်တွေထုတ်ထားပြီးနောက်ပိုင်းမှာချောင်းလန့်မှုတွေဟာကျန်တဲ့လာလာကြောင့်အိမ်နေရာကိုလူတွေမလာကြတော့ပါဘူး။နံပါတ်4အိုခီနာဝါမှာပျောက်ဆုံးသွားခဲ့သူများအိုခီနာဝါမှာရှိတဲ့အဆက်ဆက်ကွေးဟာဆိုရင်ဒုတိယကမ္ဘာစစ်အတွင်းပျောက်ဆုံးသူအများအပြားရှိတဲ့နေရာတစ်ခုဖြစ်ပြီးစိတ်ခြောက်ခြားစရာတွေနဲ့ပြင်းထန်နေတဲ့နေရာတစ်ခုပါ။အချို့လူတွေပြောလာပုံကတော့ဂျပန်စစ်သားတွေဟာအဲ့နေရာမှာတည်ဆုံးခဲ့ကြတာဖြစ်ပြီးမကျွမလွတ်သေးပဲချောင်းလန့်နေဆဲဖြစ်တယ်လို့ယုံကြည်ကြတယ်ဗျ။အဲကိုသွားရောက်ပူကြတယ်သူတွေပြောလာပုံကတော့အဲ့ဒီနေရာရောက်ရင်ထင်အောင်ထင်မှားဖြစ်တာတွေမူးဝေတာတွေဖြစ်လာပြီးဝိညာဉ်တွေကိုတွေ့မြင်ရတယ်လို့ဆိုတဲ့နံပါတ်5ဖူကူကာမြို့မှာရှိတဲ့အနုခနယ်လှိုင်ကောင်းဖူကူကာမြို့မှာတည်ရှိတဲ့အနုခနယ်လှိုင်ကောင်းကတော့ကျူးရှူဒေတာရဲ့ဒုတိယနယ်ပြည်ထိုင်းလန့်ဖွယ်နေရာတစ်ခုလည်းဖြစ်တဲ့အဲကိုတွားရောက်ဘူးတဲ့လူတွေပြောလာပုံကတော့လှိုင်ကောင်းတဲ့မဝင်ခင်မှာအထက်ကနေမဝင်လာဖို့တာမြင့်တန်တွေကြားရတယ်လို့ဆိုတဲ့အဲ့လှိုင်ကောင်းနဲ့ပတ်သက်ပြီးရိုးရပုံမြင်တဲ့အများပြားရှိခဲ့ကြတယ်ဗျ။အဲ့ဒီထဲမှာရိုးရပုံမြင်တဲ့ပုဒ်ကတော့လှိုင်ကောင်းထဲမှာအမျိုးသမီးတယောက်ဟာအသက်ခံရတာဖြစ်ပြီးသူမကမကျွတ်မလွတ်ပဲချောင်းလန့်နေတယ်ဆိုတာပါပဲ။ဒုတိယပုံမြင်တဲ့ပုဒ်ကတော့စစ်မဖြစ်ခင်အချိန်ကလှိုင်ကောင်းသားမှာအမျိုးသမီးတဦးနေထိုင်ခဲ့ပြီးစစ်အတွင်းကာလမှာလူမဆန်စွာတပ်ဖြတ်ခံရတာကြောင့်အဲ့လှိုင်ကောင်းနဲ့အနေတဝိုက်နာကိုရောက်လာတဲ့သူကိုချောင်းလန့်တတ်တယ်လို့ဆိုရဲ။ဘလို့ပဲဖြစ်နေပါစေတဘာဝလုံးဖြစ်ရဆန်းတွေနဲ့နာနာလောကရှိကြတဲ့နေရာတွေကိုမတွားတာအကောင်းဆုံးပါပဲ။ကန်ဆိုးခဲ့ရင်သူတို့ရဲ့တာကောင်ဖြစ်သွားနိုင်ပါတယ်။